Lin Channel အားလုံးမင်္ဂလာပါ Lin Channel နဲ့ပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးတော့မှာကတော့ AI နည်းပညာဗီဒီယိုလေးဖြစ်ပါတယ်ဒါပါဒီတစ်ခေါက်တင်ဆက်ပေးတော့မှာကတော့ Chat AI နဲ့တချင်းရေးနည်းဖြစ်ပါတယ်ကဲစလိုက်ကြရအောင်ကျွန်တော်အခု Chat AI နဲ့ကိုဝင်လိုက်ပြီ AI မှာကျွန်တော်တို့ရေးမယ်ပေါ့နော်ဟာ Can you write song ပေါ့နော်ဘယ်လိုမျိုး song အမျိုးအစားလဲဆိုရင် set song ဝမ်းနေတဲ့ song ပေါ့နော်အဲ့ဒါရေးပြီးဆိုရင်ပြီးရင်ကျွန်တော်တို့က code တွေကိုပါရေးမယ်ဘယ်လိုမျိုး code အမျိုးအစားကိုရေးမလဲဆိုရင် G family code ကိုရေးလိုက်မယ်ဒီကတော့ကိုကြိုက်တာရေးလို့ရတာပေါ့နော်ကို happy sound မရေး family type ပဲရေးပေါ့နော်ကော့ကလည်းဟို D family ပဲဖြစ်ဖြစ် C family ဖြစ်ဖြစ်ကိုကြိုက်လိုချင်တဲ့ဟာကိုရေးပေါ့နော် okay ရေးပြီးရင်ကျွန်တော်တို့စနေနေလိုက်မယ် okay ဒါဆိုရင်သူစရေးနေပြီပေါ့နော်ဒီမှာဆို verse 1ကနေစလာပြီဒီမှာသူက code တွေပါအကုန်ပါပါတယ်okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာတခုပြောချင်တာကမြန်မာလိုကတော့အတိုင်ဆုံးတိတ်မရေးနဲ့ပေါ့နော်ဖြစ်နိုင်တယ်များတော့အင်္ဂလိပ်လိုရေးသေးခြင်းနဲ့မြန်မာလိုဆိုရင်သူပြန်ပေးတဲ့ဟာတွေကပေါ့နော်တိတ်ပြီးအစီရောမတည့်ဘူးပေါ့ကျွန်တော်တို့အခုရမှာက English song ရမှာနော်အဲ့ English song ကိုမှကျွန်တော်တို့ translate နဲ့တွားပြီးမြန်မာ song ဖြစ်အောင်ပြန်ပြီးတော့ဖန်တီးလို့ရတာပေါ့နော်ဒီမှာဆိုရင်ရပြီနော် verb 1 cause ပြီးရင် verb 2လာမယ်နောက်ပြီးရင် cause ပြန်လာမယ်เนาะ okay ဒါဆိုရင်တချင်းတစ်ပုတ်လုံးကိုသူက code တွေနဲ့အကုန်လုံးရေးပြီးသားပဲเนาะကျွန်တော်တို့လိုချင်တဲ့ဝမ်းနေတဲ့တချင်းဆိုရင်ကျွန်တော်ဝမ်းနေတဲ့စာသားတွေထည့်ထားပြီးတော့ဗောနော် okay ဒါဆိုအဆင်ပြေပြီကျွန်တော်တို့အခုဒီ English song ကိုကျွန်တော်တို့မြန်မာ song အဖြစ်ပြောင်းမယ်အကုန်လုံးဆက်လက်မှတ်မယ် copy လုပ်မယ်ပြီးကျွန်တော်တို့ဖုန်းထဲမှာရှိတဲ့ Chrome တို့မဟုတ်browser တစ်ခုခုပေါ့เนาะအဲ့ထဲကိုဝင်မယ်ပြီးတော့ရင်ကျွန်တော်တို့ Google Translate ဆိုပြီးတော့ရိုက်ရှာလိုက်မယ် Okay ဒီတော့ရောက်ပြီဆိုရင်ကျွန်တော်တို့စောစောက Google ရဲ့ copy လုပ်ထားတဲ့ချင်းကိုဒီမှာ paste ချလိုက်တယ်ပြီးအောက်ဆွဲလိုက်တယ်အဲ့ဒီမှာဆိုရင်မြန်မာလိုကို translate လုပ်ထားပါတယ်အဲ့ဒီမှာဆိုအခန်းရဲ့တစ်ဆိုတာကျွန်တော်တို့ဒါ verse 1ကိုပြောတာပြီးဒီမှာ do code တွေနဲ့အကုန်လုံးရေးထားပြီးတယ်ပေါ့နော်ပြီးရင်တန်ပြန်ဆိုတာကကျွန်တော်တို့ chorus ကိုပြောတာအခန်းရဲ့နှစ်ဆိုတာလည်းဒါ verb 2ကိုပြောတာပေါ့နော် okay ဒါအဆင်ပြေပါတယ်ဒီမှာအကုန်လုံးဒီမှာဟိုပါတယ်အဆင်ပြေမှာတရားဆိုတာကကျွန်တော် pre အပိုက်ပေါ့နော်ကျွန်တော်ဒီ pre အပိုက်ကိုပြောတာပေါ့နော် okay ဒါအဆင်ပြေပါတယ်နောက်တစ်ခုပြောစရာရှိတာကပေါ့နော်ကျွန်တော်ဟိုတုံးနေတဲ့ chat AI ကကျွန်တော်ကတော့ VIP ဖြစ်နေရပါတော့ကျွန်တော်ပြမယ်အဲဒီမှာဆိုရင် setting ထဲမှာကျွန်တော်အထိတ်ဆုံးမှာ VIP ရယ်เนาะ okay ဒါဆိုရင်ဒါ feature တွေအားလုံးကိုလုံးဝ free တုံးလို့ရတာပေါ့နော်အကုန်လုံးကျွန်တော် member တယောက်လိုဖြစ်နေရပါတော့အဲ့လိုဘယ်လိုဖြစ်အောင်လုပ်မလဲဆိုတော့ကျွန်တော်နောက် video မှာကျွန်တော်ဆက်လက်ပြီးတော့ကျွန်တော်တင်ဆက်တော့မှာပါဟုတ်ကဲ့ပါဒီ video ကမိတ်ဆွေတို့အတွက်အကျိုးရှိမယ်ဆိုရင်ကျွန်တော်ရဲ့ video လေးကို like တွေလုပ်ပြီးတော့ကြပါဦးခင်ဗျ subscribe လုပ်ရတဲ့သူများလည်း subscribe တွေလုပ်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ဟုတ်ကဲ့ပါနောက် video မှာ VIP application link လေးကိုကျွန်တော်ချပေးပြီးတော့ဘယ်လိုမျိုး down မလဲဆိုတာကိုကျွန်တော်ပြောပြပေးတော့မှာဖြစ်တဲ့အတွက်နောက် video လေးကိုဆက်လက်အားပေးကြပါဦးခင်ဗျဟုတ်ကဲ့ပါမင်္ဂလာရှိတော့နေ့ရက်လေးများကိုပိုင်ဆိုင်နိုင်ကြပါစေThank you so much